ချင်းဆရာတော်ရှင်ဒီမြတ်ကြီးဖျာယနေ့ညဘာသာတော်နှစ်2565နှစ်ကောဇာတက္ကရာ1384ခုနှစ်ဥတုကူလပြည့်ကျော်9ရက်ခရစ်နှစ်2022ခုနှစ်အေဗီလ22ရက်တောက်ကြနေညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောဦးရင်မောင်တော်မုံဦးမြတ်ထွန်းဒေါ်ချစ်မီတို့အားရည်စု၍ဦးခင်မောင်ထွန်းဒေါ်ခင်မြတ်တွေတမီးမခင်မောင်မောင်ထွန်းသာဦးထွန်းအောင်ကျော်မိသားစုတမီးမခင်ဖြူဖြူထွန်းမိသားစုတို့မှစူပေါင်းဆင်းရဲကျင်းပပြီးတော့အတော်အွန်လိုင်းဓမ္မသမီးနဲ့ဆက်လျင်ကျေးတော်ရှင်ပါမောက်ခချုပ်ဆရာတော်ဖျားကြီးမှတရားဒေသနာတော်များဟောကြားချိမြင့်ပေးသနာတော်မှာယံဖျားရည်တော်ခြေတော်သုံးခိုက်၍ယူသည်စွာရှောက်ထားအပ်ပါသည်ဖျားသာသနာတော်နှစ်2565နှစ်ကောဇသက္ကရာ1384ခုနှစ်ဥတုကူလပြည့်ကျော်9ရက်2022ခုနှစ်အေဗီလ22ရက်တောက်ကြနေ့၌အွန်လိုင်းမှာဟောကြားအပ်သောမဟာသမယနေ့၌ဟောကြားအပ်သည့်မြတ်ဗုဒ္ဓ၏တရားဒေသနာတော်များမဟာသမယတုတ်တွေကိုဟောတဲ့အခါမှာနတ်တွေအကြောင်းပြောတဲ့တုတ်တွေဟာရသောအဖြစ်မဟာသမယတုတ်ဆိုတာနတ်တွေရဲ့အမိကိုဖော်ထုတ်ပြီးတော့ပြောတဲ့တုတ်ပဲအတိများကြတယ်အဲ့ဒီမဟာသမယတုတ်မဟာသမယနေ့မှာလေးနှစ်တဲ့မြတ်စွာဘုရားရဲ့တရားဓမ္မတွေအကြောင်းကနည်းနည်းသိတဲ့ပုဂ္ဂိုလ်နဲ့ပေါ့နော်ကျွတ်ကြတယ်ဖတ်ကြတယ်ဆိုရင်လည်းပဲတိလောကမနုကတ္တာမိယထဘုံမှာတရတိတာဆက်အဲ့ဒီမဟာသမယတုတ်ပဲရွတ်ကြတာနတ်တွေအကြောင်းပြောထားတယ်မဟာသမယတုတ်ပဲရွတ်တို့တော့အဲ့ဒီမဟာသမယနေ့မှာမြတ်စွာဘုရားဟောတဲ့တရားအလေးနဲ့တရား6တုပ်ရှိတယ်အဲ့ဒီတရားတွေကအဓိကနတ်တွေကိုဟောတာပဲဖြစ်တယ်ဟုတ်မဟာသမယတုပ်မှာရောက်လာကြတဲ့ပရိသတ်တွေမှာလူပရိသတ်ကတော့တာဂိဝိမင်းနဲ့ကောသနမင်းသားတိုင်ဝိမင်းသားနဲ့ကောလိယမင်းသားရှာနာ900မဟာဝနာလို့ခေါ်တဲ့တောအကြီးတဲမှာရှောက်ရှိနေကြတယ်။ရာနာ900ရှိပါမြတ်စွာဘုရားကလာရောက်ပြီးတော့ဖူးမြင်ကြတဲ့စัจ java လာတိုက်တဲ့တောင်းကလာကြတဲ့နတ်တွေပြမတွေကအပြည့်ဖြစ်တယ်ပေါ့။အဲနတ်ပြမတွေရဲ့စေရိုက်ကိုကြည့်ပြီးတော့မဟာသမယတုတ်6တုတ်ကိုဟောကြားခဲ့တာဖြစ်တယ်ပေါ့နော်အဲ့တော့အစကနေစပြောင်းမယ်ဆိုလို့ရှိရင်မြတ်စွာဘုရားတက္ကတိုင်းမှာခီးတ္တသာရီကြွချီကပိလဝမြို့နေကြောရယုံကြောင်းမှာသရင်သုံးကိုက်ဖြစ်တယ်တချို့လည်းတာဝတိပြည်မှာလို့လည်းမှတ်တမ်းရှိတယ်ပေါ့နော်ဒါမှတ်သားထားမှုနှမျိုးရှိတယ်ပေါ့ဒီမှာတော့သုတ္တနိဗ္ဗာန်အထက်ကရမှာလာတဲ့အတိုင်းပဲကပိလဝမြို့ဒီကြောင်ရောင်ကျောင်းမှာနေတဲ့ချိန်လေးမှာတာဂိဝိမင်းနေနဲ့ကောလိယမင်းနေရဲ့ရှားမှာရှိကိုအကြောင်းပြုပြီးတော့စစ်ဖြစ်ကြတယ်ခရယံတော်သားဖြစ်ပေါ်လာကြတယ်အဲ့ဒီအချိန်ဘာနဲ့ပတ်သက်တုံးဆိုတော့ကပိလဝမြို့နဲ့ဒီကောလိယမြို့တို့ရဲ့နှစ်မြို့အကြားမှာဖြတ်ပြီးတော့စီးဆင်းသွားတဲ့ရောဟိဏီမြစ်ဆိုတာရှိတယ်အဲ့ဒီရောဟိဏီမြစ်ကမြစ်အသေးလေးဆိုတော့အငယ်လေးဆိုတော့တခါတခါရေနေတယ်တခါတခါရေများတယ်ပေါ့မူးမြစ်တို့မြစ်ကလေးအမျိုးနှမျိုးကြာနေဖြတ်သွားတဲ့မြစ်ကလေးအဲ့ဒီမှာ
Tagiya minni ne, kaliya minni ye, alu tu maria. Eri miego doncha biro, swasai jara. Swasai jare. Si nevi sura kajaro. Tamani tu biro, kupe ku ku ye tuenya. Sabah ye almost biro. Si mianu tu bi kupe ku ye tuenya. Eri ne maro. Ye ato nere. Era kupe ku ye yubo. Yangdu jare kama. Ado nomari chenye. Kayanda dapse jare po. Si yaldu mune badavi kayanda dapse jare. Kayanda dapse de kama. Si uyu biora de mahobane. Taibi ocho de mene ye miu yugu. Tikai biro. Seja sojare senti yakta jare. Si yaldu mune. Rai ye biatana so, ye ya jeno. Ero, tagi we mini ye, abien nasa o topo vi seja re, koli ya re, koli ya mini ye, abien nasa o topi ro, tagi ya re, seja re. Ero lu, bian la ngeju nge nari po vi ro, seja re ka. Tami yo chou de mini tiyo, terenga yao to ro. Makanya zaidi pih biro, si pih biro, roh ini mekanji mah, hubungan ni dibaca. Si pih biro, roh ini mek pegu, sedar di cinta laja. Hubungan, tadi when sedar kah hubungan, kolia sedar kah dibaca ni biro. Ye ye alu mune pada biro. Taman yang sedar yang mahu, nanti angan sih sedar ni tatiyo, sosi biru laja. Eri cing ni mah, ya so dia jaya lah, jaya lah biru. Ya so dia dia biar naca muzam, piapa malay cijo segalai nego si jara, nego selang asuri miori jual ni. Tapi wenirya apa mereka? Kolia mereka, ami mereka. Tuh dorang nak menyiaga, taki ya. Beromaya kolia. Ero ami be, fi be, ami urij beso. Eri jangan, tamai tautan ni, ya sabya, ya suye. Tapi wen menyuri, kodra kolia menyuri, si bolabo. Tapi yang awak disabi lo, suri muri pido, dona do, kaya dona, pido lo, si pido di, ni mana makau ni jauh ni sabia, dia hor, horai dia kama, alunga, tuha, suri daje me, naunuha, suri muri besobi, tu ye. Kayam pide doa dari usia cawiro, lene disun bibi, ya sabia horang ube, ayun sabi natonya, sibi nying doa lepo, sedai ma madai jaro. Erlum ya sabia ye, daya bia nacam bujau, sibuai haya sedoa. Ya sedoa lem ya sabia u Jesus tinjare, nepeka Jesus tin, agai bida piala jawab lau di. Tiap biar nama cahu solusi, nampak selama tiga tahun hari aja mahu. Sifat esra koi le nai mahu ni. Nau nua tiga tahun yang muri pija mah. Rajesu dene ni ne. Tapi wi tak iya, memuri dega. Mena gaya nse. Kalia memuri dega, mena gaya nse. Suzuwa minna niya ngase. Takiya niya ngase. Koliya niya ngase. Alu niya pangai deka. Minna pao ngaya. Sisi nopiro. Yasabiya niku. Wanya nyabu. Kao tau niya taito neka jara.
Eri minari ha. Lagiya mina neya ngase. Koliya mina neya ngase. Suzuo ngaya ha. Eno shire minari pshete. Lulludi ram ho. Ero miyaga tansu mujang. Turu ha. Duwang kwa biro. Tengah wajar. Tengah wajar so. Inau shi ni ra so. Bebi omle. Eh shikhi karo. Nyato hafi. Inau shi re du di ve. Tadana wang winyara miyara ni. Kanikhi karo. Ngebi usra. Inau shi re du di winyara. Kanikhi ka. Inau shi miya winyin. Dodra lu ko khanthi ra. Taji wa winyin. Dodra pshite. Ero inau shi re. Gengereya tinga wode pukuri da kenike ma miyahara. O fiyale tegara mohu. Ino shivita pukuri ya. Terus sana leyo. Tadana bong winyara pshete. Ro wena de tadana bong yau piro. Nyaso biyan no. Tia tia nama ujin jan joko aso jare kama. Tia mati dire chay. Ima jane de. Seni dah sih dia minum biri ya. Sabi jara wo titi bo. Sabi jara kan tu tadana wo mabio jara wo ikurun. Tu tercium lah jara. Tapi orang yang mabio do, do lejen ya. Eri cium apa biasa biar tiro. Tiro biasa biar. Hu dosa sih dong alif ya ga. Tiap biar bi na cara. Aku lewe, ini biasanya aku rori ku. Ya sabya, kiri di dasar ikhlas lewo so. Kau ngan kiri ni kau dar. Pada orang so kuna lah. Himo dah down cima, himo dah down masih le kuna lah. Ayn sa. Ngai outi jasa le. Aku ke luar itu ngai cibo no. Ya sabya le dulu ngai dia biar tu abis. Ngajiu kau dar. Dusa sehingga dia kuku jolai piang dara tahu. Ero dusa cini jare yang ngaya aku. Kunala ayu kau dua biru. Eri mah ngau kau ngaya piang dana re ngau ye cao. Hore. Kunala sasa sih. Ngadi cao ne pada biru hora. Eri kunala zaku holai dia kajaro. Atau ada turuh luan pi itu aja biro. Engu luan esedi cawat orang nanya. Jadi biar holo nausoma. Tisa dia biar biro holai dia kama. Tisu ada dapat pi itu aja. Tisu ada gerakan. Tisu naga. Siapa naro dua macam pi itu. Eri cini dia yang jauh. No, ada dapat pi mac kai mian dua bi lupa cedok. Dia ada apa macam ni tuai, belulah nunu baca doa tu lor, macam nak eh, eluri bidasu pawari, ina yang dah cara bidasu pawari piasilu, ya sabya tu, piatinya re macam dia tu dia, siang orang maha, di bidasu di piasiong lau ni re, so biro, so je di piatinya re. Biasa biasa, biasa luar juga jenis mahu, tapi asyiknya ni kedene ni lebih orang. Terus mida suku esy biasa itu lama bahu, no? Tapi awak melulu ni nebukuri, tapi awak lupa ni lembiara tak sih. Tuh tu pusu jenis ni dua ting hujung. Biasa biasa di luar luar aku eh, macam mana ni jauh, pilih ni. Nau semua biasa biasa dia biasa kama, todah bantu kerana naganti, pijar. Kuna lasure ayi ayi udah orang orang biasa biasa dekune terus kau ngan lay bazar, pade. Piaya soalnya lay bazar. Terus todah bantu kerana nagan pih biro, eri ayangan ini biar mahawana, tauji, kabilum yu nama sihre. Tauji ku lari kajar, turu koran yare suan guru ini, pelayanaga layar lajar, turu koran ku awak kongen pelayan ini senyap wajar.
တော့တယ်ဝမ်းဖြစ်ပြီတော့တယ်ဝမ်းဆိုတာဆံရပြီးတော့တော့တယ်ဝမ်းဖြစ်တယ်တကရကန္တကန်လည်းဆံရပြီးတော့ဖြစ်ကြတယ်အဲ့တော့သူတို့ဟာသူတို့အစွမ်းတကူနဲ့ကောင်းကင်ခရီးကနေပြီးတော့ကပိလူပြုနာကဘာဝနာဆိုတဲ့တောထဲသစင်ညာအဲ့ဒါမှအေးချမ်းသာရတဲ့လူသူကင်းစိတ်တဲ့ဘာဝနာဆိုတဲ့တောကြီးတွေရောက်လာကြ အဲ့ဒီတော့တဲ့ရောက်လာတဲ့အခါကျတော့မြတ်စွာဘုရားကမ္မထံပေးပြီးတော့တရားထောက်ခေါ်တယ်တရားရှိမှတ်ခိုင်းတယ်အဲ့ဒီခေါ်တဲ့အခါကျတော့ကိုရိုရီဟာဘာဖြစ်သွားတော့ဆိုမြတ်စွာဘုရားရှင်းလင်းဟောကြားတဲ့တရားဝိပဿနာတရားအထုတ်ပြီးတော့အလုံးဟာယဟန်ဖြစ်သွားကြတယ်နော်ယဟန်ဖြစ်သွား ဒီမဟာသမယနေ့လို့ခေါ်တဲ့နေုံလာပြီမတိုင်ခင်ယဟနာဖြစ်သွားကြတော့နေုံလာပြီနေ့မှာသူတို့ယဟနာဖြစ်ကြောင်းမြတ်စွာဘုရားကိုရှောက်ချင်တယ်သူတို့အိမ်ကိုမလွန်တော့ပါဘူးဆိုတာရှောက်ချင်တယ်ပေါ့နော်ယင်တော့အိမ်လွန်လို့ပြန်ကျင်တဲ့ကိုတော်တွေကသူတို့အိမ်မပြန်တော့ပါဘူးဆိုတာဘုရားကိုလာရှောက်ချင်တယ် ပရမဇုံယန္တာဖြစ်တဲ့ကိုယ်တော်ကသူတော်ဘာတဲ့ထင်ပြီးတော့မြတ်စွာဘုရားရှိတဲ့စီကိုရောက်လာတယ်။နောက်လေကြီးတော့ဒုတိယကိုယ်တော်ကလည်းသူနောက်ကပါလာတယ်။အဲ့ဒီကနေတတိယကိုယ်တော်ကလည်းပါလာ။တုံးနဲ့တူတိုင်မြင်ထားတာမဟုတ်ဘူး။တိုင်မြင်ထားတာမဟုတ်ပဲနဲ့မြတ်စွာဘုရားစီရှင်းတော့ တဘာဝိတဝါရောက်လာကြတဲ့အခါမှာဟိုတဘာဝတဘာသိပ်ပြီးတော့အတိမပေးခြင်းအရိယပုဂ္ဂိုလ်တွေကကိုတရားတို့ရတာကိုသူများသိမ့်မသိစေခြင်းရှုပ်ဝတ်တဲ့သဘောရှိတယ်အဲ့ဒါဥပမာပေးထားတာဗာနဲ့ဥပမာပေးလို့ဆိုရွှေအိုးပိုင်တဲ့လူတယောက်ဟာအဲ့ဒီရွှေအိုးကိုငါရွှေအိုးပဲနားရှိတယ်ဆိုတာမပြောဘူးလေသူသိမှာစိုးတယ်အဲ့ဒါလိုပဲတောတဗံပုဂ္ဂိုလ်ကလည်းသူတောတဗံဖြစ်တယ်ဆိုတာသူသိမှာစိုး ရှောက်ကြောညာနေရင်တော့တောတဗံမဟုတ်လို့ပဲအဲ့ဒါတောတဗံဖြစ်ကြောင်းကြောညာမောင်းခန့်နေရင်တော့ဒါတောတဗံမဟုတ်သေးလို့ပဲတောတဗံဖြစ်လို့ရှိရင်ရွှေအိုးလူသိမှစိုးသလိုကိုတရားတို့တရားမြတ်ရတော့သူများကိုပြောဖို့ဝန်လေးကြတယ်တဲ့သို့တော်လူတိုင်းကိုတော့တရားတို့ရစေခြင်းနဲ့ဆန္ဒရှိတယ်ကိုရကိုရတာကိုတော့သူများထုတ်ဖို့ပြောဖို့ဝန်လေးကြတယ်တဲ့ဒါတောတဗံရဲ့စိတ်နေသဘောထားပဲ တော်တယ်ဗျအစ်ရဲ့စိတ်နေသဘောတော့ဗောနော်တော်တယ်ဗျတူရတော့တခိုးရွှေရတပြားပြားလုံနေမှာတခိုးရွှေရတပြားပြားဆိုမရဘူးတဲ့သူရထားတဲ့ရွှေလေးကိုထုတ်ထုတ်ကြွားတတ်တယ်ဗောအဲ့ဒါပြောတာတခိုးရွှေရတပြားပြားမစစ်မှန်တဲ့ပုဂ္ဂိုလ်ကတပြားပြားလုံတတ်တယ်တကယ်စစ်မှန်တဲ့ပုဂ္ဂိုလ်ကမပြအောင်ရှုပ်ဝဲထားတယ်အဲ့တော့ဒီကိုယ်တော်တွေက ရသော်ဘုရားစီဒီနေုံလာပြီနေညနေချမ်းလေးရောက်လာတဲ့အခါဘုရားစီသွားမယ်အိမ်မပြောင်းညနှောပါဘူးဆိုတာလေသာသနာမှာသူတို့ပျော့သွားပါပြီဆိုတာလေးကိုရှောက်ချင်ကြတယ်ရှောက်ချင်တော့ပထမဆုံးကိုရောရောက်လာပြီတော့သူရှောက်ဖို့ကြီးလိုက်တဲ့ကနောက်ကကိုရောတပါးတစ်ခါရောက်လာအဲ့လိုနဲ့တပါးတပါးရောက်လာတာ၅00လုံးကဘုရားနာရောက်လာ အဲ့တော့သူတို့တရားထုရတယ်လို့မလျှောက်တော့ဘူး။မလျှောက်တော့သူတပည့်တော်ပျော်ပါပြီ၊တုံထွက်တော့ပါဘူး။ဒါပဲသာသနာပေါင်းပျော်ပါပြီဆိုတဲ့အကြောင်းတော့ပဲလျှောက်ကြ။နော်။အဲ့ဒီယဟန္တာ900လုံးမြတ်စွာဘုရားရှေ့မှာညနေချမ်းလေးမှာထိုင်ပြီးတဲ့အချိန်မှာပဲဒီယဟန္တာ900နဲ့ဘုရားကိုဖူးဖို့ဆိုပြီးတော့တိုင်မြင်ညှိနှိုင်းတာမဟုတ်ဘဲနဲ့စကြဝဠာ တိုက်တဲ့တောင်းကနတ်တွေပြမာတွေဟာရောက်ရှိလာကြတယ်။ရောက်ရှိလာတော့သူတို့ရဲ့ကိုကာယကြီးတွေဟာလူကိုကာယနဲ့မတူဘူးချီးတယ်။လာတဲ့ပြိဿကလွန်များတယ်။စကြဝဠာတောင်းကလာတယ်ဆိုတော့ဒီစကြဝဠာလေးတစ်ခုတည်းမှာအလုံးစုပြုံနေဖို့ရသူတို့ရဲ့ယူဇနာချီတဲ့ကိုကာယကြီးတွေဟာမဖြစ်နိုင်။အဲ့တော့ဘာလို့ကြတော့ဆို
เตยๆมอมๆเลีพันธุ์เส้นญาณยกปองไล่จ้ะตรุขันธ์กูเตยๆลีริพันธุ์เส้นพี่รอสัจจะวะละตัดตะต้องอะละเนี่ยณติเปมมาริหาขันธ์กูริโหจ่มไล่จ้ะเปาะเนาะสวนกูเนี่ยขันธ์กูจ่มไล่จ้ะเตยๆลีริဖြစ်သွားเออปี้ตัวสัจจะวะละตะคูลုံลောက်ปี้ตัว အဲ့လိုချီးကျတဲ့ပိဋကကြီးဟာအဲ့မှာစုဝေးမိတာအလွန်ချီးကျတယ်အလွန်များတယ်အရေအတွက်ကိုမရေအတွက်နိုင်လောက်ဆက်ကြောက်လာတတောင်းကရောက်လာတဲ့နတ်တွေဒုက္ခတော့အဲ့ဒီယဟနာငါယဟနာငါရပဲပါတယ်အဲ့ဒီယဟနာငါရနဲ့ဘုရားကိုဖူးဖို့ဆိုပြီးတော့ဘယ်သူမှမနှိုးဆော်ပဲနဲ့ရောက်လာတဲ့နတ်တွေကတော့ပြည့်ရှံသွားတာပဲ အဲ့ဒီချိန်မှာတမဘဝင်စားနေတဲ့သုရဝတ္တဘုံကယဟနာပြမကြီးတွေတမဘကထားလိုက်တဲ့အခါသူတို့ကောင်းတွေမှာပေါ်လာတယ်နတ်တိပြမကြီးဘယ်သွားကြသလဲလို့ကြည့်လိုက်တဲ့အခါမဟာဝုန်တော်မှာရောက်ရှိနေကြတယ်ဖခင်နဲ့ယဟနာတွေနဲ့ရောက်ရှိနေအဲ့တော့သူတို့လာဖို့ဆိုတာနေရာမရှိဘူးမရှိတော့ နတ်ပြမကြီး၄ယောက်က၁ယောက်ကအရှိလောကရကလာတယ်၁ယောက်ကတောင်က၁ယောက်ကနောက်က၁ယောက်ကမြောက်ကဆိုပြီးတော့အယံမျက်နှာ၄ခုခွဲပြီးတော့စัจကြဝဠာတတိုင်းပေါ်မှာရှက်ပြီးတော့သူတို့လာကြောင်းကိုဖះလက်သိစေခြင်းနဲ့ဖះနာလက်လာလို့မရဘူးများပြိဿကတအားပြည့်အဲသူတို့လာတယ်ဆိုတာကိုသိအောင်လို့သူတို့ကစွမ်းကိုရှိတဲ့ယဟန္တာပြမကြီးတွေ အဲ့တော့ဂါထာတဘုံစီနဲ့တရားသဘောပါတဲ့ဂါထာတဘုံစီနဲ့သူတို့လာချောင်းတန်ခါးတွေကိုဖူးမြော်ဖို့သူတို့ရောက်လာချောင်းကိုအဲ့ဒီစัจကြဝဠာတတိုင်းပေါ်ကနေပြီးတော့လှမ်းပြီးရှောက်ကြတယ်အဲ့တော့ပိဿကလွန်များနေအဲ့ချိန်မှာမြတ်စွာဘုရားလူတွေက ယဟန္တာတွေကြီးပဲယဟန္တာတွေကယဟန္တာတွေကြီးပဲဖြစ်တယ်ရောက်လာတဲ့နတ်တွေကြတော့ပုရုဇေနေလဲပါတယ်အရိယာတွေလဲပါတယ်အဲ့တော့နတ်တွေကိုတရားဟောဖို့ခွင့်ဖြစ်လာတယ်အဲ့လိုတရားဟောဖို့ဆိုတော့ခါနတ်တွေကိုကြီးလိုက်တယ်အမတန်များလာတဲ့နတ်ပရိသတ်ကိုကျွတ်ထိုက်တဲ့နတ်ရှိသလားမကျွတ်ထိုက်တဲ့နတ်ရှိသလား ကျွတ်ထိုက်တဲ့အဆိုရပဲလို့အားလုံးဆိုသူတို့ရဲ့ဥပနိဒေယပါရမီတံပါရပါရမီပြည့်စုံလို့ဒီဘဝမှာကျွတ်ထိုက်တဲ့အသိဉာဏ်ရှိတဲ့နတ်တွေရှိတယ်ဒီဘဝမှာမကျွတ်ထိုက်သေးတဲ့နတ်တွေရှိတယ်အဲ့ဒါကိုခွဲထုတ်လိုက်ပြီးတော့ကျွတ်တဲ့နတ်တွေရှိတယ်ဆိုတာတခါကျွတ်ထိုက်တဲ့နတ်တွေကိုသူတို့ဆရာအားလျော်စွာတရားဟောမှပို့ပြီးတော့ထိရောက်တယ်ဆရာ့ဆိုတာလူတွေမှာဆရာ့နဲ့ဝါသနာရှိတ
Eri di nyango, inderia propria di adia nudia lo core. Ora nyane chile viro. Nadiu. Se ya la dia hobu, chile dega. Te chun nadiga. Abio ba adwe da chima vi, raga se ya si. Raga se ya si de sa, la ba chai de, no? Bio ba chai de, la ba ra chai de. Saga nura chai de, no? Do let to do really? A new you are la ba chai de. Do let a new you are la ba chai de, Nadia, raga se ya si de, Nadia, tapo. Kachanya me. Toda se ya si de, Nadia, tapo. Payalo de vasenda u. Oh. Konalu. Chaita lemu, chaita lemu. Moha se ya si de, Nadia, let the bone si de. Noriga. Tada se ya si de, Nadia, let si de. Tada akone, chu Nadia. Idradia akone. Ain Nadia, the bone si de. Poti sari dalos. Adinya agaune nadia resi. Pawe vivi mayomu senanya nenira. The chojero yung lore babio biolakan. Era daras yai. Mayomu senares raga polizia.
အတွေးနေချဲတဲ့ဇယိုက်ကြတော့ဝိတကဇယိုက်လို့ခေါ်တယ်အဲ့တော့ဇယိုက်6ပါးရာဂဇယိုက်ဒေါသဇယိုက်မောဟဇယိုက်ခိရတာတွေနဲ့ပတ်သက်ပြီးဒါမကောင်းတဲ့ဇယိုက်အဲ့ဒီနောက်တတ္ထဇယိုက်ပုရိဇယိုက်ဝိတကဇယိုက်အတွေးညာတဲ့ဇယိုက်အဲ့သူဇယိုက်အလိုက်မြတ်စွာဘုရားကမဟာသမယတုတ်6တုတ်အဲ့မှာဟောတာအဲ့တော့အများသိနေတာကမဟာသမယတုတ်ကြီးပဲဟိုနတ်တွေစရင်ထုတ်တဲ့မဟာသမယတုတ်ကြီးပဲသိကြတာများဒီတုတ်တွေကဒီ6တုတ်ကဘယ်မှာပါတာတုံးဆိုတုတ်တဏိဘပါဠိတော်မှာခါထာတွေနဲ့ရေးထားတာအဲ့တော့မြတ်စွာဘုရားကဟောတာလူတွေကိုဟောတာတော့မဟုတ်ဆရိုက်အလိုက်ဒီနတ်တွေကိုဟောတာနော်အဲ့ဒါမဲ့ဒီရာဃဆရိုက်ဆိုတဲ့အနုအယောအလှပကြိုက်တဲ့နတ်တွေအတွက်ကဘာဟောရော။သမ္မာပရိပါစနိယတုတ်ကိုဟောတယ်။အဲ့ဒါမဟာသမယတုတ်ထဲမှာတစ်ခု။သမ္မာပရိပါစနိယတုတ်လို့ခေါ်တယ်။သမ္မာပရိပါစနိယဆိုမှန်ကန်တဲ့ဒီလန်းနဲ့လောကကြီးနဲ့လောကကြီးကထွက်ခွာတာ။လောကကြီးနဲ့ပတ်သက်ပြီးတော့မနေဘဲနဲ့လောကကြီးကထွက်ခွာတယ်။လောကကြီးနဲ့ထွက်ခွာတယ်ဆိုတာကိုပေါင်းစိတ်ခွာပေါ့။လောကကြီးတွေမှာတွေ့တာမှုမရှိဘူးအဲ့ဒါလည်းထွက်ခွာတာပဲလေလောကကြီးတွေမှာနေပြီမဲ့လို့လောကကြီးနဲ့ပတ်သက်မှုမရှိဘူးကြာပန်းဟာရေထဲမှာနေပြီမဲ့လို့ကြာမလူရေမလူမော်တာနော်ရေထဲမှာပွင့်နေတဲ့ကြာဟာဘလို့ရေတွေနဲ့ဖြန်းဖြန်းရေမစုပ်ဘူးလေအဲ့ဒါလိုပဲလောကကြီးကထွက်ခွာတဲ့ပုံကိုယ်တွေဟာလောကကြီးမှာနေပြီမဲ့လို့လောကကြီးပေါ်မှာတွေ့တာမှုတွေမုန်တိမှုတွေဘာမှမရှိဘူးအဲ့အဲ့ဒီနီးနဲ့ထွက်ခွာတယ်လို့ခေါ်တယ်။အဲ့ဒါသမ္မာပရိပါစနိယတုတ်လို့ခေါ်တယ်။နောက်ထပ်ဒေါသဆေးရိုက်ရှိတဲ့နတ်တွေအတွက်ကြတော့ပုရဗေဒတုတ်ဆိုဟောတယ်။နောက်တစ်ခါမောဟဆေးရိုက်ရှိတဲ့နတ်တွေအတွက်ကလဟဝိဝါဒတုတ်ဆိုဟောတယ်။တဏှာဆေးရိုက်ရှိတဲ့နတ်တွေအတွက်စတုစုလဖြူဟာဆိုတဲ့တုတ်ကိုဟောတယ်။ဗုဒ္ဓဆေးရိုက်ရှိတဲ့နတ်တွေအတွက်မဟာပြုဟာဆိုတဲ့တုတ်ကိုဟောတယ်။ဝိတ္တဇယရှိတဲ့နတ်ပြမတွေအတွက်ကတော့တုဝတကတုတ်ဆိုပြီးတော့ဟောတယ်။အတုတ်6တုတ်။ဒီကနေ့စတင်ပြီးတော့နိုင်အောင်မှာသမ္မာပရိပါစနိယတုတ်။ဒါပါသမယတုတ်တရားဒီသမ္မာပရိပါစနိယတုတ်ဆို။နတ်တွေကိုဟောတာဒါအလေးနဲ့ဟောတဲ့တရားတွေဒါရီကမဟာသမယတုတ်ကြီးပဲနတ်တွေစင်းထုတ်တဲ့တုတ်ကြီးပဲအတိများနေပြီးတော့ထီတုတ်တွေကအတိနေနေရွှေဖတ်မှုနဲ့အားနေကြတယ်ပေါ့နော်အဲ့တော့သမ္မာပရိပါစနိယဆိုတာလောကကထွက်ခွာတဲ့နီးအဲ့ဒါကိုခေါ်မယ်အဲ့ဒါကိုခေါ်တဲ့အခါကျတော့ယေရှုဗျာကပို့ပြီးတော့ရှင်းလင်းလွယ်ကူအောင်မေကွန်ထုတ်ပြီးအဖြေပေးတဲ့တရားမျိုးကိုဟောဖို့စဉ်းစားတယ်။အဲ့တော့ဘသူမေခိုင်းရမလဲဆိုတော့ဘုရားကိုမေးနိုင်တဲ့ပုဂ္ဂိုလ်ကတယောက်မှဖြစ်ဘူးလေ။အဲ့တော့မြတ်စွာဘုရားကဘာလုပ်တုံးဆိုအမေးနဲ့အဖြေလုပ်ဖို့အတွက်ဒိမိတာရုပ်ပွားတော့တဆူဖန်ဆင်းလိုက်ရတယ်။တရားဟောဖို့အတွက်ဒိမိတာရုပ်ပွားတော့တခုဖန်ဆင်းတယ်။ဘုရားနှစ်ဆူဖြစ်သွားတယ်ပုံတုနေမိတရုပ်ဘွားတော့ဖန်ဆင်းပြီးတော့တပားကမေးမယ်။ဟောနေမိတဖះကမေးတာကိုကိုဘွားဖះကမေးတာကိုဖះစစ်ကဖြေတယ်။အဲ့တော့အဲ့ဒီမေးအမေးဖြေအနေနဲ့မြတ်စွာဘုရားဒီသုတ်တန်ကိုစာဟောတယ်။ဟောထူးထူးခြားခြားခါတိုင်းဆိုလို့ရှိရင်မြတ်စွာဘုရားသုတ်တန်တစ်ခုဟောတယ်ဆိုတာဘာနဲ့ဟောတာတော့ဆိုကိုယ့်ရဲ့ဆန္ဒအရာဟောတာရှိတယ်တရားနာပုဂ္ဂိုလ်ရဲ့စိတ်ဆန္ဒအရာဟောတာရှိတယ်။မေကွန်မေးလို့ဖြေပြီးတော့ဟောတာရှိတယ်။အကြောင်းအရာတစ်ခုပေါ်လာလို့ဟောတာရှိတယ်။အကြောင်းလေးမျိုးရှိတယ်တရားဟောတာ။အဲ့တော့ဒီအခါမှာတော့ဒီပု္ပ္ပာဝတိကလို့ခေါ်တဲ့မေကွန်ကိုဖြေတဲ့ဏိလန်းကိုအသုံးချပြီးတော့မြတ်စွာဘုရားဟောမယ်။သို့သောမြတ်စွာဘုရားကြိုက်တဲ့အဖြေဖြေဝေးရအတွက်မေကွန်ထုံမဲ့ပုဂ္ဂိုလ်ကလို့တယ်
तू खोजे ने चाऊ या बी में पकु लोरा लोरे डे जाऊ तो छा पकुरी बेरा महोबे ने नेमिदा फिया फंसे भी नेमिदा फिया का नेबीरो बेरे ऐरलो नो ता ठू छा रे तैयार डे पकु लो तू बियाम हो ऐरा नेगो ठीक ने पीदलाओ ठीतो डांगो सबीरो खोजाया ठीतो डांगे हा တကယ်ကိုနတ်တရားသဘောကြသူတို့ခေါ်တာအဲကြောင့်ဘုရားဟောတော့ကပါဠိတည်းအတိုင်းပဲနည်းနည်းနိုင်မှတ်သားကြည့်အောင်နော်ပြီးတော့မှဒိဗေရှင်းပြပုစ္ဆာမိဘုနေပဟုတပညာတိဏံပါရင်ကတံပြိနေဘုတံထိတတံနေခမကရာပနုဿကာမိကထံဘိက္ခု သမ္မာသောလောကီပြိပစီယ။နေဝိဒဖျားကမေခွန်းထုတ်လိုက်တဲ့ဟာ။ဟော။ယသဝရကိုမေခွန်းထုတ်တာ။ပုစ္ဆာမိမုနေဘဟုတပညာတိဏံပါရင်ကတံပြိနေဘူးတံဥတီတတံ။နေကမကရာပနုဿကာမိကထံဘိက္ခုသမ္မာသောလောကီပြိပစီယ။ ဆိုလိုတဲ့အဓိပ္ပာယ်ကဩဃဒိဗ္ဗာကိုကြော်ဖြတ်ပြီးနိဗ္ဗာန်တောင်းကံတလှမ်းပြီးတော်မူသောကိရိတာငြိမ်းပြီး၍ကြံ့ခိုင်သည့်စိတ်ဓာတ်ရှိသောကြီးမားတဲ့ပညာရှိတဲ့ကောရမမုနိအရှင်ကိုမေးပါမယ်ခွန်ဒုဝိသေသားတွေနဲ့ထုတ်ပြောတာမုနိဆိုတာ ချဟန်လို့လဲပါတပြန်လို့ရတယ်တနည်းအားဖြင့်ပညာရှိပေါ့မုနိပဟုတပညာကြီးမားတဲ့ပညာရှိတဲ့တကယ်ပညာရှိပုဂ္ဂိုလ်တော့မြတ်စွာဘုရားကိုဂုံလူဝိသေသားတွေနဲ့နေမိတာဖျားကချီးမွမ်းတဲ့တော့တိဏံဆိုဩဃလေးပြတန်တရားကိုဖြတ်ကူးပြီးတာတော့တမ္မပုဂ္ဂိုလ်ကြီးကဒီခက်ခဲတွေကိုမကြောနိုင်ဘူးဖြတ်ကူးတယ်ဆိုတာဒီခက်ခဲကိုကြောတာပေါ့ပြောတာ ဘာတွေကိုမကြောနိုင်တာတော့ဆိုကာမောဂလို့ဆိုကာမဂုဏ်တွေကိုမစွန့်လွတ်နိုင်ကာမဂုဏ်တွေဟာတကယ်ရည်စည်းတန်တဲ့ဩဃကြီးလိုပဲအဲ့ဒါမဖြတ်ကျော်နိုင်ဘူးဖြတ်ကျော်လိုက်မယ်စူးစမ်းလိုက်တာနဲ့မျောပါသွားမှာမကျော်နိုင်ဘူးအဲ့ဒါကြောင့်ယသဝဗျာအဲ့ဒါကိုလွတ်မြောက်အောင်ကြော်ဖြတ်ပြီးကြော်ဖြတ်ပြီးဦးနေမကဘူး ပါရင်ကတံဟိုဘက်ကန်းရောက်သွားပြီအမတန်ရေစည်းတန်တဲ့ရေဝဲဩဃကြီးကိုဖြတ်ကျော်ပြီးတော့ဟိုဘက်ကိုရောက်သွားပြီနိဗ္ဗာန်ရောက်သွားပြီလို့ဆိုတော့နိဗ္ဗာန်ရောက်သွားလို့ပြိနိဗ္ဗာန်ရှင်တဲ့ကအပူပန်ကင်းပြီးတော့ကိလေသာတွေငြိမ်းနေကိလေသာတွေငြိမ်းလို့ထိတတ်တာစိတ်ဓာတ်ကကြံ့ခိုင်တယ်တိမတ်တဲ့စိတ်ဓာတ်ရှိအဲ့တော့ကိလေသာမငြိမ်းသေးရင်လူဆိုတာစိတ်ဓာတ်ကကြံ့ခိုင်မှု
ကျန်ခိုင်မှုမရှိတော့ဘူး။တည်ငြိမ်မှုမရှိဘူး။မကျန်ခိုင်မှု။စိတ်ဓာတ်ကပျော့ညံ့နေတယ်။အော်အခုမြတ်စွာဘုရားကျတော့အော်ပညာလဲကြီးမားတယ်။ဒီတန်တရားဝေဟောကကြီးလဲဖြတ်ကျော်ပြီးတော့နိဗ္ဗာန်တည်းဟူသောတန်ကောင်းကိုရောက်သွားပြီ။ရှင်နေရကိရိတာတွေပူပန်နေအလုံးနဲ့ငြိမ်းသွားပြီ။တကယ်ကိုတည်ထန်ခိုင်ခိုင်ငန့်နဲ့ကျန်ခိုင်နဲ့စိတ်ဓာတ်လဲရှိပြီ။ အဲ့ဒီလိုဂုံတုဝိသေသနဲ့ပြည့်စုံတဲ့ရှင်ဖျားကိုဒေဝိဒဖျားကနိခမဂရပနုဿကာမိကာမိဆိုဝုထုကာမဝုထုကာမဆိုဘာတွေပြောရတော့ဆိုစရင်ထုတ်မယ်ဆိုအများကြီးလေးစရင်နဲ့ထုတ်မပြောတော့ဘူးမျက်စိကမြင်ပြီးတော့လိုချင်စရာ နာနဲ့ကြားပြီးတော့လိုချင်စရာနော်ခန္ဓာကိုယ်နဲ့အဲလျာနဲ့ရက်ပြီးတော့လိုချင်စရာခန္ဓာကိုယ်နဲ့ထိတွေ့ပြီးလိုချင်စရာအာယုန်လေးအဲ့ဒီငါးမျိုးကာမလို့ခေါ်တယ်လိုချင်စရာအာယုန်လေးလူတွေဟာရှားနာအဲ့ဒါပဲရှားတာလေဘာရှားတာတော့မျက်စိကလှတာပါတာကြည့်ဖို့နားကတာယာတဲ့အတန်းနားထောင်ဖို့
ရှာနေတဲ့သဘောကိုကြည့်ပေါ့နော်စင်းထုတ်မဲ့ဆိုနေဦးကြည့်လေအဲ့ဒါကြိုက်လားမကြိုက်လားစဉ်းစားကြည့်ပေါ့အော်ဒီယိုစနစ်တွေဒီတစ်ချင်းနေဖွင့်နေပလေးယာတွေကတော့ဆိုရောင်းလို့မှမလောက်ဘူးမေမရီကတ်ကလေးတွေသွင်းပြီးတော့နာနှစ်ချက်ကလေးနာတက်ပြီးတော့ တန်းချီရှိတယ်အဲ့ဒါကံဘုံပဲမျက်စိကလည်းလာတာပါရာကြည့်ဖို့ချိုးစားကြတယ်ကိုယ်အိမ်မှာယူပြီးဆိုရင်ပြင်ထွက်ကြည့်တယ်ခွာလှဲ့ကြည့်တယ်ပြို့ဖို့အဲ့တော့ပြောရှာတာတွေကအများကြီးပဲလေနှာခေါင်းတို့လက်ရတို့ဟိုကိုယ်ကာယတို့ ਨੇ အပြောရှာတာကြတော့အစားတော့ဖယ်လေ အစားတော့စားလို့ရှိရင်၃မျိုးလုံးတစ်ခါတည်းရတယ်။ကော်ဖီတောက်မယ်ဆိုလို့ရှိရင်၃မျိုးလုံးတစ်ခါတည်းဖြစ်တာပြောပြ။ကော်ဖီဖြော်ပြီးတော့တောက်တော့မယ်လို့ဆိုလိုက်တဲ့အချိန်မှာအနံ့လေးမှွေးတာကဒါအနံ့ကကာမဂုဏ်တစ်ခု။တောက်လိုက်လို့ပူတာအေးတာနှွေးတာအဲ့ဒါက အဲ့ဒါလည်းပဲဖွတ်တတ်ပါရုံဆိုကာမဂုဏ်တစ်ခုရှားပေါ်ရောက်တော့ခါတက်တက်ကလေးဆိုတာဒါလည်းကာမဂုဏ်တစ်ခုပဲရှားကသိတာတစ်ခုနော်နှာခေါင်းကသိတာတစ်ခုဒီကိုယ်ကာယကသိတာတစ်ခုတော့အဲ့ဒါခံစားရပဲလေလူတွေကခံစားရမှကော်ဖီလေးတောက်ပြီးဟဲ့ကော်ဖီလေးကမှွေးလိုက်တာဗျာလာတာတော့တစိမ့်လေးမှတ် တော့သွားဖို့ရရှာဝယ်သွားမယ်ဆိုဝယ်အင်ဂျက်ဖြောင်းတော့အဲပူပူလေးတောင်းရတာပြင်းလာတဲ့အခါကျတော့အိုက်စ်ကော်ဖီဆိုလုတ်ပြန်အဲအေးတော့ချင်းချင်းစီကဲစိန်ပြီးတောက်ပြန်တယ်အဲ့ဒါပါတော့စေကာယပတ်ရေဖွတ်တဲ့ပါယုံကိုရှာတာပဲဒီအေးရလေးကြိုက်တဲ့အခါအေးရဖွတ်တဲ့ပါယုံရှာ အနံ့မွေးတာကြတော့ခန္ဓာယုံကိုရှာတယ်အရသာကော်ဖီခါခါလေးဆိုရင်ကော်ဖီရဲ့ယိုးနေတယ်ဆိုအက်စ်ပရက်ဆိုရောကပူချီနိုရောမျိုးစုံပေါ့လေရှိသမျှကဘာမှထွက်သမျှကော်ဖီတွေကိုအရသာခံပြီးတော့ကြဒါကော်ဖီရင်ပြောတာပါကျန်တာတွေလက်ဒီတိုင်းပါနော်ထမင်းဆိုတဲ့မျိုးစုံပေါ့အိမ်ထမင်းအိမ်ဟင်းမစားခြင်းတော့ဆိုင်တော့စား ဆိုင်တော်မှာဗမာထမင်းဟင်းမစားခြင်းတော့တရုတ်ထမင်းဟင်းအခုကဘုံများလာသေးတယ်ဗီယက်နမ်ထမင်းဟင်းတို့ကိုရီးယားချက်တို့ကုန်ပါပဲအဲ့ဒါတွေကဘာရှာတာတော့လို့မေးလို့ရှိရင်ခုနပြောတဲ့ခန္ဓာယုံတို့ရာသာယုံတို့ဖွတ်တတ်ပါရဲ့လို့ရှာအဲ့ဒါကိုကာမလို့ပြောတာတခြားမဟုတ်ဘူးယစီကကြီးတာရူပယုံကကာမနာကနာထောက်ပြီးကြီးတာ အတန်ဟာတတယုံကာမခန္ဓာယုံရတ္တဘုရားဘယုံကာမအဲဒီကာမတွေကိုစွန့်ပစ်ပြီးတော့အိညာတိထောင်လူပေါင်ကနေစွန့်ခွာပြီးစွန့်ခွာလာတဲ့ယဟဟာတဲ့လောကကြီးကနေဘယ်လိုလုပ်ထွက်ခွာမလဲလူဆိုတဲ့ဒီကာမဂုဏ်အာယုန်နေနေရင်လောကကြီးမှာနေတာပဲလေ လောကကြီးမှာနေတာအဲ့လောကကြီးပေါ်မှာမကြိုက်တော့ဘူးမမုန်းတော့ဘူးလောကကြီးနဲ့မထိတွေ့တော့ဘူးတန်ရုံးစင်မဖြစ်တော့ဘူးဆိုမှလောကကြီးရထွက်တဲ့ခေါ်တာလောကထွက်တာဆိုသေသွားတာပြောတာမဟုတ်ဘူးเนาะစိတ်ထက်အနေနဲ့လောကကြီးရထွက်မှာဘယ်လိုလုပ်ထွက်ရအောင်မြတ်စွာဘုရားကတခါတခါဥပမာပေးပြီးတော့ဟောတယ်ငါဟာတဲ့ လောကကြီးမှာမွေးတာတဲ့လောကကြီးမှာမွေးပြီးတော့ငါကလောကကြီးထဲမှာကြီးလာတယ်လောကထဲမှာငါနေတယ်တိုင်းပဲလောကနဲ့ငါမပတ်သက်ဘူးမပတ်သက်ဘူးဆိုတာတန်ရုံးစင်မရှိတာပြောတာနော်တန်ရုံးစင်ဆိုတာနှစ်ခုရှိတယ်အချစ်တန်ရုံးစင်နဲ့အမုန်းတန်ရုံးစင်လူတွေကအချစ်တာပဲတန်ရုံးစင်ထင်တာမုန်းတာလည်းတန်ရုံးစင်ကိုယ်ကိုစဉ်းစားကြည့်မုန်းတဲ့လူခဏခဏသတိမရဘူးလားရတယ်မုန်းစိတ်နဲ့သတိရတာလေ
အဲ့ဒါဘုံတန်ရောရှင်ခေါ်တယ်မနာလိုရလဲတန်ရောရှင်မယ်လေမနာလိုရဲလူတွေခဏခဏသတိရတယ်အဲ့တန်ရောရှင်ရှိလို့သတိရတာပေါ့အဲ့တော့တန်ရောရှင်ဆိုမြေပြည့်ရှိချစ်လို့လဲတန်ရောရှင်ဖြစ်တယ်ဘုံလို့လဲတန်ရောရှင်ဖြစ်တယ်မနာလိုရင်လဲတန်ရောရှင်ဖြစ်တယ်အဲ့ဒီမှာဆွဲလန်းနေတာဒီမှာသမီးတန်ရောရှင်ကိုခေါ်တာအဲ့တော့မြတ်စွာဘုရားကသူ့ကိုယ်သူပြောတာ ငါလောကထဲမှာမွေးတာတဲ့လောကထဲမှာလည်းကြီးတယ်ပြီးတော့လောကထဲမှာနေပြီမလို့တဲ့လောကကြီးနဲ့ငါမပတ်သက်ဘူးတဲ့ဘာနဲ့ဥပမာတူတော့ဆိုငါအကြာနဲ့တူတယ်ကြာဟာရေထဲမှာပေါက်တယ်ရေထဲမှာပေါက်တယ်ရေထဲမှာကြီးတယ်ရေပြင်းမော်တက်ပြီးတော့ပွင့်တယ်ရှင်းမြင်းတာပြင်းမော်တက်ပွင့်တယ်ဒါပေမဲ့ကြာရွေးဖြစ်စေကြာပတ်ဖြစ်စေကြာပွင့်ဖြစ်စေရှင်းမပေဘူး ရှင်းမပေဘူးရှင်းမပေဘူးရှင်းပေါ့ချလည်းလိမ့်စင်သွားတာပဲကြာပဲပုံမှာရေတင်နေတယ်လို့မရှိဘူးเนาะအဲ့ဒါလိုပဲလောကကြီးထဲမှာနေပေမဲ့လို့လောကကြီးနဲ့မပတ်သက်ဘူးတရားစင်မဖြစ်ဘူးပတ်သက်တဲ့ဆိုတာဘာတော့ချစ်တာလဲပတ်သက်တာပဲမုန်းတာလဲပတ်သက်တာမနာလိုတာလဲပတ်သက်တာလောကကြီးနဲ့ပတ်သက်အကိုယ့်ကိုစဉ်းစားကြည့်ငါပတ်သက်သလားလောကကြီးနဲ့ပတ်သက်သလား ပတ်သက်တာပေါ့နော်လောကကြီးနဲ့ပတ်သက်ပြီးတော့နေတယ်အဲ့တော့မြတ်စွာဘုရားကငါလောကကြီးနဲ့မပတ်သက်ဘူးတဲ့အဲ့တော့အခုနေမိတာဖရာကမေးလိုက်တာပညာရှိတဲ့အရှင်ဘုရားကိုမေးပြစေကံကုန်အယုန်တွေကိုပယ်ရှားပြီးတော့လူပေါ်မှာခွာရှောင်းကရဟန်းပေါင်းရောက်လာတဲ့ပုဂ္ဂိုလ် လောကကြီးကဘယ်ပုံထွက်ခွာရမလဲလောကကြီးနဲ့မပတ်သက်အောင်ဘယ်လိုလုပ်ရမလဲနော်အားလုံးကပတ်သက်ဘုန်းကြီးဝိထာနဲ့လောကနဲ့မပတ်သက်ဘူးပြောတာမဟုတ်ဘူးပတ်သက်နေတယ်မပတ်သက်အောင်လုပ်ဖို့လိုသေးတယ်ဘုန်းကြီးတို့တွေခုချိန်ထိပတ်သက်နေရုံထွက်လို့မရဘူးလေလောကကြီးနဲ့ပတ်သက်မှုရှိနေလောကရဲ့ဟိုဘက်ကမရောက်ဘူးလောကထဲမှာပဲ နောက်ဆုံးမှကြာရှုံးသွားကြတာလောကထဲကမထွက်နိုင်ရင်လောကထဲမှာပဲကြာရှုံးသွားမှာပဲအဲ့တော့လောကကထွက်တဲ့နီးလန်းကိုမေးတာပဲဖြစ်တယ်အဲ့ဒီသမ္မာပရိစ္ဆေဘဇနီယတုတ်မှာနေမိတာဖရာကမေးတာအမေးကထားတပုတ်ခါရာတပုတ်ကိုမေးလိုက်တာဒီမေးခွန်းကတော့ တော့ကြီးကဘလို့ထွက်မလဲဆိုရင်မိကုန်မယ်။ယသောဗျာအစစ်ကဖြေးလိုက်တာ15ကာထာနဲ့ဖြေးတယ်။မေးတာကကာထာတစ်ပုတ်ပဲဖြေးတာ15ပုတ်။ဖြေးလို့ပြီးသွားတဲ့အခါမှာတော့တရားဟောပြီးလို့ရှိရင်ကောင်းတယ်မကောင်းဘူးဝေဖန်ကြရတာလေ။လူတွေကြတော့လက်ခုပ်တီးကြတာပေါ့။တခြင်းဆိုပြီးလည်းလက်ခုပ်တီးကြတာမဟုတ်လား။လက်ခုပ်တီးတယ်လို့ပဲ နေမိတာဖရာကနေချီးမွမ်းစကားပြောတာတခါထားမေကွန်ထုတ်တာတခါထားနောက်ဆုံးမှချီးမွမ်းစကားပြောတာကတခါထားကောရောမြတ်စွာဖရာကဖရာစစ်ကဖြေတာ15ကထားအလုံးပေါင်းလိုက်တဲ့အခါသမ္မာပရိပါဇ္ဇနီယသုံးပါး16ကထာရှိတယ်လို့ဒီလိုမှတ်တာအခု16ကထာတည်းကပထမဆုံးကထာကိုရှင်းပြနေပု္ပ္ပာမိမုနေပဟုဒပညာ တိဏံပါရင္ကတံပရိနိဗ္ဗာန်ထိတတ္တနိခမ္မကရာပနုဿကာမိကထံဘိက္ခုသမ္မာသောလောကေပရိပစီယမေကုန်လေးချစ်ကြဲချစ်ကြဲတဲ့ကြီးမားတဲ့ပညာရှင်ဖြစ်တဲ့တန်တရာဝေဟောကကိုဖြတ်ကျော်ပြီးတော့တစ်ဖက်ကန်းကိုနိဗ္ဗာန်ဆိုတဲ့တစ်ဖက်ကန်းကိုရောက်ပြီးဖြစ်တဲ့ကိလေသာအပူတွေငြိမ်းသွားတဲ့ စိတ်ဓာတ်ကြံ့ခိုင်မှုရှိတဲ့အရှင်ဖရာတဲ့ကံကုန်အာယုန်တွေကိုဆုံးခွာပြီးတော့အဲ့ရတိတောင်လူပေါင်ကထွက်လာပြီးရမ်းဖြစ်လာတဲ့ပုဂ္ဂိုလ်ဟာလောကကြီးနဲ့မပတ်သက်အောင်ဘလို့ကျင့်ရမလဲလောကကြီးကထွက်သွားထွက်ဖို့ဘလို့ကျင့်ရမလဲဒီမေကုန်းမေးတာပဲဒါမေကုန်းမေးတယ်အဲ့ဒီမေကုန်းရဲ့အဖြေကိုမြတ်စွာဘုရားဖြေပြီ ယတ္တမင်္ဂလာသမုဟတ
Upada dubinasa lekanasa. Do mingla doda wipahino. Tama do logi pribezia. Tabatamazo, chile de chile de kuno. A chibon sangabo ti on pimavia. Tata kuwe she did. No, ye chis on the coop she did. Cheer. Pau chile da rosa. Yada mingla the muhada. Loga ludiga Mingala de si genyat. Tad Mingala doga Mingala mohuno. Ludi biore Mingala biore. Mingala de si genyat. Mingala machida as a majaja moody. Mingala si genet do here. Through nether ali miae, Mingala si laida. E. Oh, tip out de lujala and Emily Mingala si laida. Do the reja emily amingla. No. Jesse reja amingla. Kausa reja amandia mingla vedua. That do the edaba wap yor. No. Counterin leja mingla shilaita. Eri mingla. Who mingla do rea mingla mohu. Logi mingla locore. Data mingla, tuda mingla, muda mingla. Mingla shilaida, so we do. Luri jade Mingla digu. The mu hada, loanga humus idol, erari conem of shu petolai. Eri lubio tubio mingla petoblai. The chosen mingla bloody on sweros or rushing. Madada lu, adua poopi, ambian lushing, the mo deo came on at ye chubi theatre. Guara madima jan. Mingala machine loaded, no? Babo, any, eh? Yana bootable. True, what the amateur say. Though thy elders, I believe, Mingala machine as an Indian egg, they all came on to them. Both die be, Mingala Bianya, ye children, Yama, eh? Yahoo. Magone the Rinjai, Amingala. Gone the Rinjai, Mingala City. Every Mingala mu swell and you pitch up yam, number D, no? Mingala, the muhada. Daddy Boma Yuji Mumshibu, no one pay like it. Upada Upada Dandi, so we are paid on, where beat her, she really. Upada, sir, come a pitchinari, gong him or Jejuidaru, paru. No, Uba Pianaru, attain the mighty, no? Attain the meeting, the battery. Upata. Papshime, Yapime, Vidin Sari Horror, Venacuni Papshim, Venacuni Papshim. Kawaii, Virop Yemen. The Erilu Upata, do so. Deep Shipola me, Hariu. Hora. Erarile, Bayonere. Loga ye Trakwaje, Erarile, Sonite. Beat him a meaner to be a bura, that he beat him made it to him, yaibe. No. A meaner loom, you won't beat his area to Jamshin, to me. I don't think I sent out that a book of beating Guma Miro. Beat him, Miu. My family, Jamshim, a little Miro, Upada. Pia and Eddie never the young Jimshu, Nautica, to be not. Amen. Amen, dear solution. Emily, the Amega Gauna, the Amega Magaula, the Amen, and perhaps you don't so you know. Amen, a jubilant account, neat have a loom, yes, he neat have a loom, non neat have a loom, but that neat. Let's hear in our neat have a loom, so you know. So, my lacanari piara sheet. Every lacanari jibido. Loggy Janima, hoser and toadable. No, hoser and toad. Pabures out in Machi. Nakonga born it and Lucy. Now boy, janjoed it. Now boy, I do a janjoed it. A little sura less she did, no? Never got a luabo, Pinyaji, a little bureau. Erago, never got a little Pinyaji as well. And I seen you a Pinyashima board and New York Garden. And never got a no Pinyam Shibu, Solura.
No, piring keng kan ini apa tadi? Siundu resi, miundu resi. Eri lo luye malah kenari. Oh, lo wajib ini beraram hau dari u selama cara objek. Piah pime pukuru sejauh ini pime pukuri jaro. Mahapuri dalah kenar tungsen napa? Era gu cibi lo. Di pukua piah pime, di pukua pah pime. Luye mabiau nuar omawe. Pemah jabar eh nuah bahfi deh kai deh kau ne be nuah nuah dah mawe eri di soalan si deh, lekna cibi lo nuah dah mawe, siangnya ada cewa nuah woye dah mawe, jabe ma bar eh pui be ma bar eh soiro pui zo bar eh nuah so si deh deh lu, lu maleng engi nuah jauh lah, kau mau maci lah lu pui nak ku bani lu sih lah. Puin dalam semua lain sebila belajar, ni no, ada lekan aja ni, no. Tapi sekarang ada puin cingguan ni, yang awal lawan jiwa ni, lu belajar lu asyik. Biar semua ni, no. Puin dalam semua lain belajar lu, belajar. Ada dia lekan lu kor. Lepas jiwa bapa menyiap siapa, amli. Di pinya lanyau ne, ayu lanyau jare ma, cecik apa ini, bahfi deh, nyapfi deh ne, kena kena, tuir. Bahama si bulat ema si gay, kan si ma si ma. Elo, tari lebe, sunci tari um, yang sabja di ma, elari u tepi tara no, elikhe kalai yone lu mialo aji lu ni ma, no. Eri lekana, hori le. Pesamene, do mengala doa wibhi nor. Lure yojire mengala agulah pebare. Abi na sari alungune pelai bar. Janari le mayumane lebiore. No, mengala agulah mayune. Obada pip caya pip bolara umah bejejui lehru. Uba piane lehru baritari mayune. Erari apa lam? Eme, eme me biro. Horror ni dari lembi unen, lekan apa bi horror dari lembi unen, eri mengelane abian nasari alung, petalai cuci muri mesine matane, erari u pesanai misoin, tama dologi berbeza, eri yang ha loga ni terkuanai mare, nuzul di loga ni mabe leni. Loga ini kempian naik ni, loga ni cutuan naik ni. Anu bosu di loga ni mahu jauh me. Era itu pesan naik me lu. Dah tuh dia, begonye pertama zoom pi de, pi de dekuk no. Soluraga cumbiola mesu. Luriya yunji mu, soalan ni mana pesan naik me. Ma pesan loga ini amat cuan naik mulu solur. Tak biasa biasa korang, tama peribahasa ni ada mana. Pertama kata ye, pibe. Elo pibe bunga sengaku lama solo. Di ni lo di pibe bunga ni, ya caya me. Dia cekin tu lo jemput dia bangun. Nanti ye saya alih so hajar muka ni. Tama peribahasa ni ada sura di mahatma ni ada ha. Lainnya dia tu dah nak kupi lo. Ayo susah biro jana bi, tegak dia semanaiu, mada naik jam apa je, dia semanaiu lainna, cinta juga, wamia atau dom munanya bahasa kongdari. Shita cha shimpiya Piyar vidyo do di Dhamma adinyam Yashima dalin Nivan chandaku Myamo piyunai madhoja Dhamma adinyam Yashijaya Shitanya laye Dhamma adabin Sien jimpa Yulu jayui Amada dana Dhamma dana Deya lurogu
ွေးလူကြပါကုန်၏တရားတော်မြတ်ကိုယုတိလေးမြတ်စွာမမတ်သားသာအာယုထားလျက်နာကြကြပါကုန်၏တရားတော်မြတ်ကိုတတဝဝတ္ထုအစူစူတို့ဖြင့်ပူဇော်ကြပါကုန်၏ယနေ့ယခုအထုပ်ပြုလုပ်ကြရသောဤကောင်းမှုဤကုသိုလ်စုစုသည်နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံဖြစ်ပါစေသတည်းဤကောင်းမှုဤအဖို့ဘာကကိုအမိအဖာအဖို့ဖွာဆရာသမားမဆာ၍ကဝါသူကဝါသာလူနဲ့မြတ်မသတ္တဝါအများတို့အားအမြအမြဝေငှပါကုန်၏ကုသိုလ်အများကိုစီရကြကုန်သည်ဖြစ်၍ကိုစိတ်နှင့်ဖြာချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်း